Hello Minglawa. Kini learning from home season ani.ကျွန်တော်အိမ်မှာနေတဲ့လူတွေ working from home အင်းကနေလုပ်တဲ့လူတွေအတွက်အကျိုးရှိအောင်ကျွန်တော်တို့အစီအစဉ်လုပ်ခဲ့တာအခုဆိုရင်ဒီချိန်နဲ့ဆို9ချိန်ဖြစ်ပါပြီအဲ့တော့ learning from home platform လုပ်ရတဲ့ရည်ရွယ်ချက်ကလေအခုတော့အိမ်မှာနေရင်အလုပ်လုပ်တဲ့လူတွေရှိတယ်အိမ်မှာပဲနေရတဲ့လူတွေရှိတယ်အဲ့တော့အဲ့လိုနေရတဲ့အချိန်မှာရတဲ့အချိန်တွေမှာအကျိုးရှိရှိသုံးနိုင်မှုအတွက်ကိုကျွန်တော်အနေနဲ့ learning from home series ကျွန်တော်လုပ်ခဲ့တာဖြစ်ပါတယ်အဲ့တော့ခဏရွေးထားတဲ့ခေါင်းစဉ်ကတော့ 21st century skills ပေါ့လေ21ရာစုမှာလူတိုင်းမှာရှိသင့်ရှိရတဲ့ကျွမ်းကျင်မှုတွေအကြောင်းရှင်းလင်းတင်ပြဖို့ဖြစ်ပါတယ်အဲ့တော့ဒီလိုနားထောင်တဲ့အခါမှာမိဘတွေလည်းရှိကောင်းရှိမယ်ကျောင်းသားတွေလည်းရှိကောင်းရှိမယ်တက္ကသိုလ်ကျောင်းသားတွေလည်းပါနိုင်တယ်အလယ်တန်းကျောင်းသားအထက်တန်းကျောင်းသားမူလတန်းကျောင်းသားတွေလည်းရှိနိုင်တယ်အဖိုးဘွားတွေလည်းရှိနိုင်တယ်အဲ့တော့ကျွန်တော်အနေနဲ့တင်ပြချင်တာတော့ကိုယ်မှရှိတဲ့ကိုယ်နဲ့ရင်းနှီးတဲ့မိသားစုတွေထဲမှာကိုပါဝင်ဒီ21ရာစုကျွမ်းကျင်လိမ္မာမှုတွေကိုပြုစုပေးပါပြုထောင်ပေးပါအားပေးပါလို့ပန်ကြားချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ဆွေးနွေးမှုဒီအောင်မြင်တယ်မအောင်မြင်တာဘာနဲ့တိုင်းကျင်လဲဆိုရင်ဒီဆွေးနွေးမှုပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့21ရာစုကျွမ်းကျင်မှုဆိုတာဘာလဲဆိုတာသိသွားပြီးတော့ကိုယ်မှရှိမရှိစမ်းစစ်ပြီးတဲ့အခါမှာမရှိသေးတဲ့ကျွမ်းကျင်မှုတွေရှိအောင်ဘယ်လိုလုပ်မလဲစဉ်းစားစီခြင်းနဲ့စေနာနဲ့ကျွန်တော်ဆောင်ရွက်ခြင်းဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ပဏာမအနေနဲ့တင်ပြချင်တာတော့ကျွန်တော်တို့ဒီ Greek ပညာရှင်ကြီး Socrates ကိုသိသဘောကျပါတယ်ကျွန်တော်ကျောင်းဆရာတယောက်ပါကျောင်းဆရာတယောက်အနေနဲ့ကိုဆင်ញင်ရပါတယ်ဘုလိုပညာရှင်ကြီး Socrates ကကျွန်တော်တို့သတိပေးတာ I cannot teach anybody anything ငါဒီဘယ်သူမှဘာမှငါသင်လို့မရဘူး I can only make them think ငါဒီသူတို့စဉ်းစားဖို့အတွက်ပဲငါတတ်နိုင်တယ်ကျွန်တော်အနေနဲ့လည်းသင်တာမဟုတ်ပါဘူးဒီမှာရှိတဲ့လူတွေကျွန်တော်တို့ကျွမ်းကျင်တဲ့လူတွေရှိကောင်းရှိမယ်တတ်တဲ့လူတွေရှိကောင်းရှိမယ်သိတဲ့လူတွေရှိကောင်းရှိသို့တော့တွင်ကျွန်တော်အနေနဲ့အခုလိုတင်ပြတဲ့ရည်ရွယ်ချက်ကတော့အခုလိုတင်ပြလိုက်လို့ရှိရင်စဉ်းစားတတ်ဖို့တွေးတတ်ဖို့ဆင်ခြင်တတ်ဖို့ကိုအဖြေထုတ်တတ်ဖို့အဲ့ဒီရည်ရွယ်ချက်နဲ့အဲ့ဒီစေနာနဲ့ဒီနေ့တင်ပြခြင်းဖြစ်ပါတယ် 21st century skills ကိုကျွန်တော်ထဲထဲဝင်သိဖို့ကျွန်တော်အရေးကြီးလှပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာတော့အခုလူတွေအားလုံးပြောတဲ့ revolution ပေါ့တော်လှန်ရေးစက်မှုတော်လှန်ရေးလို့ကျွန်တော်ပြောရင်ငယ်ငယ်တော့စီးပွားရေးပညာမှာကျွန်တော်သင်ခဲ့ပါတယ်သင်ခဲ့တဲ့အခါမှာစက်မှုတော်လှန်ရေးတွေရှိတယ်အခုတော့လူတွေအားလုံးသိတဲ့ 4.0 ဆိုတဲ့ကိစ္စစက်မှုတော်လှန်ရေးအဆင့်၄ဆင့်ရှိလာပြီတကယ်တော့ 4.0 တွေမကပါဘူး 5.0 ရှိတဲ့အထိတောင်ဖြစ်နေတာတွေ့ရပါတယ်အဲ့တော့ဒီပုံလေးကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့သိတဲ့ကျွန်တော်တို့တက္ကသိုလ်1900လောက်မှာတော့ဒီယင်းငွေနဲ့တွန်းအားပေးတဲ့ industry 1.0 ဖြစ်လာပါတယ်အဲ့ဒါအရေးကြီးပါတယ်ကျွန်တော်စက်မှုဒေါ်လာရေးလို့ကျွန်တော်ငယ်ငယ်တုန်းကသင်လာတဲ့ဟာတွေအားလုံးကယင်းငွေနဲ့အခြေခံပြီးပေါ်လာတဲ့ကျွန်တော်တိုးတက်ပြောင်းလဲမှုဖြစ်ပါတယ်1800 1800ခုနှစ်ဒီမှာတော့ industry 2.0 ဆိုတာကူးသွားပါတယ်အဲ့ဒီချိန်မှာတော့အရင်တော့လို့ယင်းငွေမသုံးတော့ဘဲနဲ့ကျွန်တော်လျှက်စစ်သုံးလာတာကျွန်တော်တွေ့ရပါတယ်ပြီးတော့မှနောက်တစ်ဆင့်တက်လာတာ1900ခုနှစ်နောက်ပိုင်းမှာကျတော့ industry 3.0 ဒီနေရာမှာတော့ computing တွက်တာချက်တာတွေသုံးတာပြီးတော့မှာအခုလက်ရှိအခြေအနေ today မှာတော့ကျွန်တော်လူတွေအားလုံးသုံးနေတဲ့ 4.0 ဆိုပဲခေါ်တဲ့စက်မှုဒေါ်လာရေး 4.0 ပြောပါတယ်အဲ့ဒီစက်မှုဒေါ်လာရေး 4.0 မှာကျတော့စောစောကရင်းနှွေးဓာတ်ငွေတွေလျှက်စစ်တွေတွက်ချက်မှုတွေမဟုတ်တော့ဘဲနဲ့တယောက်နဲ့တယောက်ထိတွေ့ဆက်ဆံမှု connectedness ပေါင်းသင်းဆက်ဆံမှုအပြန်အလှန်နားလည်မှုတွေအားလုံးတိဆောက်တဲ့အခြေခံတစ်ခုဖြစ်လာတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့အားလုံးဒီ 4.0 မှာရောက်ဖို့လိုပါတယ်တယောက်နဲ့တယောက်ထိတွေ့မှုလိုပါတယ်တယောက်နဲ့တယောက်ဆက်ဆံမှုလိုပါတယ်အဲ့တော့ 4.0 ကနေ 5.0 ရောက်တဲ့အခြေအနေထိရှိအောင်လုပ်ဖို့လိုပါတယ်လို့ပြောတယ်ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ခုနပြောတဲ့ပုံလေးကိုနောက်တစ်မျိုးနဲ့ကျွန်တော်ပြလိုက်ရင် 4.0 တင်မကောက် fifth revolution ကျွန်တော်အခုပြောနေတဲ့ industrial revolution စက်မှုဒေါ်လာရေးဟာအဆင့်5ဆင့်ရှိလာပြီနံပါတ်1ကကျွန်တော်ပြောခဲ့တဲ့ဥရောပမှာဖြစ်ခဲ့တဲ့
မြောက်ဘေးတိုက်မှာဖြစ်ခဲ့တဲ့ကျွန်တော်ယင်းနှင်းဝင်းကိုအခြေခံပြီးသုံးခဲ့တဲ့ first industrial revolution ဒါတွေကကျွန်တော်သမိုင်းစာအုပ်ထဲမှာသင်ရပါတယ်စီးပွားရေးစာအုပ်ထဲမှာသင်နေရပါတယ် second industrial revolution ကြတော့ဆိုတော့ပြောခဲ့လို့ပြက်စစ်ကိုသုံးလာတယ်ပြက်စစ်ကိုသုံးလာပြီးတဲ့အခါမှာခုနလိုကျွန်တော် engine တွေကျွန်တော် set တွေသုံးလာတဲ့အနေအထားရှိပါတယ်တဲ့ကြတော့ digital revolution ကျွန်တော်ခုန computing သုံးလာတာတွေ့ရပြီးတော့နောက်ဆုံးတော့ AI တို့ artificial intelligence သုံးလာတယ် robotics သုံးလာတယ် internet of things နေရာတိုင်းမှာ internet ကိုသုံးတယ် blockchain တွေသုံးလာတာရှိပြီးတော့အခုကြတော့ fifth industrial revolution မှာ responsive 21st century ကျွန်တော်တုံ့ပြန်နိုင်တဲ့တယောက်နဲ့တယောက်ကျွန်တော် connection of innovation တီထွင်မှုကိုအခြေခံပြီးတော့ကျွန်တော်အနေနဲ့အလုပ်လုပ်တဲ့အခါမှာတယောက်နဲ့တယောက်ဦးတည်ချက်ရှိရမယ်တယောက်နဲ့တယောက် inclusivity လူတိုင်းကိုခြံထားတာမဟုတ်ဘူးအားလုံးပါဝင်ပတ်သက်တဲ့ပုံစံဖြစ်ရအဲ့တော့ကျွန်တော်သတိပေးချင်တာတော့နောက်ထောင်တဲ့လူတွေကြည့်နေတဲ့လူတွေကိုအားပေးချင်တာတော့ကျွန်တော်ဒီ fourth နဲ့ fifth ကြားထဲမှာရှိဖို့လိုပါတယ် fourth industrial revolution ကိုမိဖို့လိုသလို fifth industrial revolution ကိုလည်းစဉ်းစားပေးဖို့လိုတယ်လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်အဲ့တော့ industrial revolution ကိုသိပြီးတဲ့အခါမှာစက်မှုတော်လှန်ရေးကျွန်တော်၅ဆင့်ဖြတ်ပြီးတဲ့အခါဒါလေးကတော့ကျွန်တော်သိသဘောကျတဲ့ကိစ္စဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ယဉ်ကျေးမှုကျွန်တော်တို့တရေထုံးစံမှာလူတစ်ယောက်မှာတော်တယ်ခလေးကတော်တယ်လို့ပြောရင်ဘာလို့ပြောတာလဲလို့ပြောရင်ကျွန်တော်ဒီထဲမှာပါတဲ့အဝါနဲ့အစိမ့်ကိုပြောတာဖြစ်တယ်အဓိပ္ပာယ်စာဖတ်တတ်တယ်တွက်တတ်တယ်ရေးတတ်တယ်အဲ့တော့အဓိပ္ပာယ်ပြောရင် word smart နဲ့ logic smart တွက်တာချက်တာနော်အရေးနဲ့အတွက်နဲ့အဖတ်ကျွန်တော်အသုံးလုံးကြည့်တယ်လို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့အယောင်ထဲမှာတော့အဝါနဲ့အစိမ့်ကိုယူရထားခြင်းဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ကလေးတွေအားလုံးကိုကျွန်တော်တို့ကိုယ်ကာယကျန်းမာရေးလိုက်စားဖို့ဆိုတဲ့အတွက် body smart လူတွေအားလုံးကကျန်းမာဖို့လိုတယ်တန်ဆွမ်းမှုလိုတယ်ဒါကြောင့်မို့မိဘတွေကိုအားပေးနေတာကလေးတွေကိုအားကစားလုပ်တာအားပေးပါကူညီပေးပါလို့ပြောချင်ပါတယ်အဲ့တော့အဲ့လိုပဲအခုခေတ်မှာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်လို့သိဖို့လိုတဲ့အတွက် nature smart ပတ်ဝန်းကျင်ကိုသိဖို့လိုတဲ့အသင်းတွေပင်တွေဒီကိုညံ့လို့ဖို့လိုတယ်ကျွန်တော်ချစ်ဖို့လိုတယ်ပြီးတော့မှပုံနဲ့ပတ်သက်လို့ picture smart နောက်တစ်ခုကတော့ခရမ်းအောင်ကိစ္စဒီပုံထဲမှာပါတဲ့ခရမ်းအောင် music smart အဓိပ္ပာယ်ကဂီတနဲ့ပတ်သက်လို့အနုပညာနဲ့ပတ်သက်လို့ကျွန်တော်ငယ်တော့ဆိုရင်ကျွန်တော်တာဦးကျွန်တော်အားနေပါပြီအားနေတာဘာကြောင့်လို့မိဘတွေကဒါတွေမလုပ်အောင်လုပ်လို့ရှိရင်စာထိခိုက်မယ်ဆိုပြီးစဉ်းစားပါအဲ့တော့ကျွန်တော်ကနားလေတဲ့ဒီရောင်စုံပုံထဲမှာကြည့်အဝါကိုသိပါတယ်အစိမ့်သိတယ်အပြာနုအပြာအရင်အပြာအနက်ကိုသိတယ်ပြီးတော့မှကျွန်တော်ခရမ်းရောင်သိအခုခေတ်မှာလိုတာပါလေလို့ပြောလာရင်စောစောပြောတဲ့နော်ဒီရေးတတ်ဖတ်တတ်တွက်တတ်သဘာဝကိုသိတတ်ကျမ်းမာဖို့လိုတယ်တန်ဆွမ်းမှုလိုတယ်ဂီတကိုမျက်နှာဖို့လိုတယ်ပုံတွေကိုမျက်နှာဖို့လိုသလိုကိုသိဖို့လိုတယ်ဆိုရက် self smart လူတယောက်ကကလေးတယောက်ကကိုသိရမယ်အဲ့ဒါကို intrapersonal ကိုဆက်ဆံတဲ့လူဖြစ်ရမယ်ပြီးတော့မှ people smart တယောက်နဲ့တယောက်ထိတွေ့တဲ့အခါမှာပေါင်းသင်းရှိရမယ်မိတ်ဆွေတွေရှိရမယ်အဲ့တော့အဲ့ဒါတွေအားလုံးကို people smart လို့ကျွန်တော်ပြောပါတယ်ဒါကတော့ interpersonal ပေါ့အဓိပ္ပာယ်ကျွန်တော်တို့က smart ဖြစ်ဖို့လိုတယ် smart ကပါလဲ၈ခုဖြစ်ပါတယ်ဒါကြောင့်မို့မိဘတွေကိုတိုက်တွန်းနေတာတော့မိကလေးတွေအနေနဲ့တော်တယ်လို့ပြောရင်ဒီ၈ခုမှာတော်ရဲ့လားဒါကိုစမ်းစစ်ပေးပါဒီခုနအဝါနဲ့အစိမ့်နဲ့စာတုံယုံတက်မကျင်တတ်ပါနဲ့ကလေးတယောက်ကဘက်စုံဖွံ့ဖြိုးဖို့လိုပါတယ်ကိုတိတတ်ဖို့လိုတယ်သူများနဲ့ပေါင်းသင်းဆက်ဆံတဲ့အခါမှာလည်းအဆင်ပြေဖို့လိုပါတယ်ဂီတတွေအနုပညာတွေသိဖို့လိုတယ်ပြီးတော့မှကျမ်းမာတန်ဆွမ်းဖို့လိုတယ်လို့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့လူတစ်ယောက်မှာတန်ဖိုးကဘာလဲလို့ကျွန်တော် skills ကိုမစဉ်းစားခင်ကျွမ်းကျင်လိမ္မာမှုတွက်ချက်မှုမစဉ်းစားခင်လူတစ်ယောက်မှာဘာလို့လဲဆို၄ခုလိုပါတယ်နံပါတ်1က to live အသက်ရှင်ဖို့လိုတယ်အသက်ရှင်တဲ့အခါမှာကျန်းမာဖို့လိုတယ်စားတော့ဖို့လိုတယ်နေဖို့တိုင်းဖို့လိုပါတယ်ပြီးတော့မှ to learn သင်ယူခံယူဖို့လိုပါတယ် mental intelligence ပြီးတော့မှ to love တယောက်နဲ့တယောက်ယဉ်ကျေးဖို့ social လူဆိုတာတယောက်တည်းနေလို့မရပါဘူးသူများနဲ့ပေါင်းသင်းဆက်ဆံဖို့လိုတယ်အဲ့ဒီပေါင်းသင်းဆက်ဆံမှုရှိဖို့ကအရေးကြီးပါတယ်လို့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်နောက်ဆုံးကတော့ကိုမရှိဘာချန်ခဲ့လဲ spiritual ပေါ့ကိုဒီ legacy အမွေချန်ခဲ့တယ်ဒီလူကြီးကတော့ဖြစ်တယ်လို့သူကလေးလေးကတော့ဒီလိုဆိုတာမျိုး
ကိုမရှိတဲ့အခါမှာကြံခဲ့တဲ့ဟာကို spiritual လို့ပြောပါတယ်ဒါကြောင့်မို့ကျွန်တော်နားထောင်တဲ့လူတွေအားလုံးလူငယ်ဖြစ်ဖြစ်လူကြီးဖြစ်ဖြစ်လူလက်ဖြစ်ဖြစ်သတိထားစေချင်တာတော့ကိုယ်မှာအပိုင်း၄ပိုင်းရှိပါတယ် mental ဘုံတော်ပိုင်းဆိုင်ရာ physical ကိုကာယနဲ့ပတ်သက်တာ social ပေါင်းသင်းဆက်ဆံရေးနဲ့ spiritual ယုံကြည်ကိုးကွယ်မှုပါယုံကြည်ကိုးကွယ်မှုလို့ပြောတဲ့အခါမှာလည်းဘာသာရေးအမျိုးမျိုးရှိပါတယ်ဘုရားဘာသာရှိသူခရိယာန်ရှိတယ်ဒီလိုပဲမွတ်စလင်တွေရှိတယ်ဟိန္ဒူတွေရှိပါတယ်ဒါကြောင့်မို့တယောက်နဲ့တယောက်ယုံကြည်ကိုးကွယ်မှုကြီးမတူပါဘူးတယောက်နဲ့တယောက်ယုံကြည်ကိုးကွယ်မှုတွေအားလုံးဟာအခြေခံပါလဲဆိုကိုဒီကဘာမြေကြီးထွက်သွားတဲ့အခါမှာကိုဘာချန်ခဲ့လဲဆိုတဲ့ legacy ဟာအရေးကြီးပါတယ်ဒါကြောင့်မို့ကျွန်တော်အင်္ဂလိပ်လိုပြောရင်တော့၄ခုပါ live အသက်ရှင်မှုလိုတယ် learn သင်ယူဖို့လိုပါတယ် love ယဉ်ကျေးချစ်ခင်မှုလိုပြီးတော့ legacy အမွေချမ်းမှုလိုပါတယ်မှန်ကန်တဲ့အမွေချမ်းနိုင်ပါစေလို့ကျွန်တော်ဒီနေရာနေဆုတောင်းပါတယ်အဲ့တော့အဲ့လိုစဉ်းစားပြီးတဲ့ဟိုမှာမူတည်ပြီးတော့လူတယောက်ကကလေးတွေကိုစာသင်ဘာနဲ့စာသင်လဲလို့စာတယောက်ကကျွန်တော်တို့အခုဗမာပြည်မှာရှိများသောအားဖြင့် rote learning အာရုံဆောင်ခိုင်းနေဆိုတာမှတ်မိတာကိုအရေးကြီးပါတယ်မှတ်မိတာနဲ့စမှတ်မိရုံတက်တက်နဲ့မကျေနပ်ပါနဲ့မှတ်မိတဲ့ပုံမှာအခြေခံပြီးတော့ဒါအပြပါ understanding နားလည်မှုရှိဖို့လိုပါတယ်နားလည်ရုံတက်တက်မဟုတ်ဘဲနဲ့ applying အသုံးချဖို့လိုပါတယ်အသုံးချပြီးတဲ့အခါမှာ analyzing ဆန်းစစ်ဖို့လိုတယ် evaluation ပြန်လည်ပြီးကျတော့ဒီနဲ့သုံးသပ်ပြီးတဲ့အခါမှာနောက်ဆုံး creative ဖန်တီးဖို့လိုပါတယ်အဲ့တော့လူတယောက်ဒီတကယ်တမ်းပညာတတ်လာတဲ့အခါမှာကိုယ်အနေနဲ့မှတ်တာတွေမဟုတ်ဘူးမှတ်မိတာတွေနဲ့မကောက်ဘူးနားလည်ရုံနဲ့မကပဲနဲ့နောက်ဆုံးကိုယ်အနေနဲ့ပညာအသစ်တွေကိုဖန်တီးနိုင်တဲ့လူဖြစ်အောင်ကြိုးစားကြပါလို့ကျွန်တော်အနေနဲ့ပန်ကြားချင်ပါတယ်ဒီအစစ်ကျွန်တော်ရှိတဲ့ကျွန်တော်တို့6ဆင့်ရှိတာကိုတော့သတိပေးနေတာဖြစ်ပါတယ်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့လူတွေဘာလူလဲလို့မေးရင်ကျွန်တော်ဒီနေ့ပြောမယ့် skills ကဘာလဲလို့ပြောရင် skills တက်လို့မရပါဘူးတက်ယုံနဲ့မရပါဘူးအသိနဲ့စ knowledge စတယ်အဲ့တော့လူတယောက်အောင်မြင်တာကလေးတယောက်အောင်မြင်တာလူကြီးတယောက်အောင်မြင်တာဘာလဲဆိုအသိရယ် knowledge အတတ်ရယ် skills desire ဆန္ဒပါလုပ်ချင်လို့ knowledge ကတော့ want to what to and why to ဘာကြောင့်လုပ်ချင်တာလဲဘာအတွက်လုပ်ချင်တာလဲဘာကိုလုပ်ချင်တာလဲသိတယ် skills ကတော့ how to အဲ့တော့ဒီအပြာရယ်လိမ္မော်ရယ်အနီရယ်ပေါင်းလိုက်ကျွန်တော်ဘာရလဲ habit ရပါတယ်အဲ့တော့အဲ့ဒီ habit ကိုပေါင်းလိုက်တဲ့အခါမှာအလဲမှာ habit ရပြီးတော့ကျန်တာတွေသိထားဖို့လိုတာကလေးတွေတယောက်ချင်းလူတွေတယောက်ချင်းတူးချင်းမှာ vision နဲ့ commitment နဲ့ competence အမြင်ရှိဖို့လိုတယ်ယူပါယုံရှိဖို့လိုတယ်နောက်တစ်ခုရှိမဲ့ဆိုတကယ်ကို design မှလုပ်တတ်ဖို့လိုတယ်ပြီးတော့မှကြွန့်ကျင်နေမှာဖို့ competence ကအရေးကြီးပါတယ်အဲ့တော့ဒီပုံလေးကိုကျွန်တော်ကတော့လက်ဆောင်ပေးခြင်းပါတယ်လူတိုင်းမှာ habit အကျင့်ရှိဖို့လိုပါတယ်အဲ့တော့အကျင့်ရှိဖို့ဆိုတာအတိနဲ့အတတ်နဲ့ဆန္ဒနဲ့ပေါင်းမှရမှာပဲဒါကြောင့်မို့လူငယ်တွေကိုမှာကျင်တော့အတိတွေပြုစုပါအတတ်တွေကိုဆင်ញင်ပါပြီးတော့မှကိုယ့်ရဲ့လုပ်ချင်တဲ့ဆန္ဒကိုမွေးပါလို့ပြောချင်ပါတယ်အဲ့တော့ပုံမှာမူတည်ပြီးတော့21ရာစုမှာလိုအပ်တဲ့အတတ်တွေဘယ်တစ်ခုရှိလဲလို့မေးရင်ကျွန်တော်16ခုရှိပါတယ်အဲ့ဒီ16ခုကိုဒီနေ့ရှင်းပြပါမယ်အဲ့ဒီ16ခုကိုဒီနေ့ကိုယ်မှပြည့်စုံတယ်မပြည့်စုံတယ်ကိုယ့်ကိုယ်ဆန်းစစ်ပါသုံးသပ်ပါဒါပေမဲ့16ခုကိုကျွန်တော်ခွဲလိုက်လို့ရှိရင်အမျိုးအစား3ခုခွဲလို့ရပါတယ်ပထမအမျိုးအစား foundational literacy အခြေခံကျွန်တော် literacy လို့ခေါ်တဲ့ကျွန်တော်ရိုးရိုးသိတဲ့အသုံးလုံးတကယ်တော့အတတ်ကိုပြောတာပါအခြေခံရှိတယ်ပြီးတော့ကျွမ်းကျင်နေမှမှု competence ပြီးတော့မှနောက်ဆုံးလူတစ်ယောက်ဟာကျွမ်းကျင်နေမှယုံနေမကပဲနေဘာရှိဖို့လိုလဲလို့မေးရင်ကျွန်တော်အကျင့်စာရိတ္တပေါ်မှုလိုပါတယ်အဲ့တော့သတိပေးခြင်းတော့အခြေခံနည်းရဲ့ကျွမ်းကျင်နေမှမှုရဲ့အကျင့်စာရိတ္တတွေပေါင်းလိုက်လို့ရှိရင်တော့လူတစ်ယောက်မှလူတဲ့ကလေးတစ်ယောက်မှလူတဲ့လူကြီးတစ်ယောက်မှလူတဲ့လူလက်တစ်ယောက်မှလူတဲ့21ရာစုကျွမ်းကျင်မှုတွေရနိုင်မယ်လို့ကျွန်တော်အောက်နေပါတယ်အဲ့တော့အဲ့ဒီကျွမ်းကျင်မှုတွေအားလုံးကိုဒီပုံနဲ့ကျွန်တော်ဖော်ပြထားပါတယ်အဲ့ဒါဖော်ပြထားတဲ့အခါကျတော့အဲ့ဒါကိုပုံစံမျိုးနဲ့ကျွန်တော်ပြလို့ရှိရင်16ခုကိုကျွန်တော်ရှင်းလို့ရပါတယ်အဲ့ဒီ16ခုထဲမှာဒီနေ့ကျွန်တော်ပြောမယ်အားတော့ဒီအဝါရောင်လင်မော်ရောင်ပြတဲ့အချက်၄ချက်ကိုဦးစားပေးပြီးကျွန်တော်ပြောသွားပါမယ်အဲ့တော့16ခုထဲမှာခရမ်းရောင်ကြည့် literacy ရေးရဖတ်တတ်ဖို့လိုတယ် numeracy တွက်တတ်ဖို့လိုတယ် science literacy scientific literacy သိပ္ပံပညာသိဖို့လိုတယ် ITC အခုခေတ်မှာကလေးတွေအနေနဲ့လူငယ်တွေအနေနဲ့လူကြီးတွေအနေနဲ့ ITC မတက်ရင်မရပါဘူးနောက်တစ်ခုက financial literacy
Muiji ne patalu atonsi di tiwo dure now so what culture the yinjimu ne imi ni time ne pamonji ne patate yinjimu tiwo dure piroma amya pidu ne pidu niti nale wudu ba di namat di achet chok di jwajimu choku di achigani phit pai di achigani ya yira patapu dure kwata chetapu dure tikban pinya ne patalu yini wo dure IDC ne patalu IT ne patalu ti wo dure muiji ne patalu nale wo dure pin yinjimu ne patalu piroma cultural civic amya ne sassan ne khama pidu niti ne patalu era ka khayan yaw ba apya yaw yin twa ji ba me ba jaw le so roကျွန်တော်တို့အဝါရောင်ကကျွန်တော်အသေးစိတ်ရှင်းပြဖို့ဖြစ်ပါတယ်အပြရောင်ကြည့်လူတယောက်မှာဘာဖြစ်ရမလဲဆက်စုရခြင်းနဲ့စိတ်သိခြင်းနဲ့စိတ်ရှိရမယ် initiative မခိုင်မဲ့လုပ်တတ်တဲ့စိတ်ရှိရမယ်ပြီးတော့မှအမြဲကျွန်တော်အနေနဲ့ဇွဲရှိဖို့လိုပါတယ်ဇွဲရှိတာလေလူတယောက်ရဲ့ကျွန်တော်အခြေခံတတိတစ်ခုဖြစ်ပါတယ်ပြီးတော့မှကိုယ်အနေနဲ့ adaptability အခြေအနေတစ်ခုကိုကိုက်ညီအောင်အခြေအနေနဲ့ပြောင်းနိုင်အောင်ကြိုးစားဖို့လိုပြီးတော့ဥဆောင်မှုလိုပါတယ်ပြီးတော့မှ social and cultural awareness မိမိနေထိုင်တဲ့ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ယဉ်ကျေးမှုနဲ့ပတ်သက်လို့တော့၎င်းကျွန်တော်လူမျိုးရေးနဲ့ပတ်သက်တဲ့လို့၎င်းနားလည်ဖို့လိုပါတယ်အဲ့တော့အဲ့ဒီထဲမှာဒီ16ခုထဲမှာအခြေခံပါလဲလို့မေးရင်၄ခုလို့ပြောပါတယ်အဲ့ဒီ၄ခုကျွန်တော်အသေးစိတ်ပြောဖို့ရှိပါတယ်နံပါတ်1ကတော့ဒီမှာခုနှစ်အနေနဲ့ပြတာ critical thinking ဖြစ်ပါတယ်ပြဿနာတွေဖြေရှင်းတဲ့အခါမှာစမ်းစစ်ဖို့လိုတယ်တွက်ချက်ဖို့လိုတယ်ပြီးတော့မှ creativity တီထွင်ကြံစားဖို့လိုပါတယ်နံပါတ်9အနေနဲ့ကတော့ communication ထိတွေ့ဆက်ဆံမှုလိုတယ်စက်တော်ရေးကောင်းမှုလိုတယ်ပြီးတော့မှနံပါတ်10ကတော့ collaboration ပူးပေါင်းဆောင်ရွက်ခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကိုကျွန်တော်ကြည့်လိုက်တဲ့အခါမှာ21ရာစုမှာကျွမ်းကျင်မှု16ခုရှိတဲ့အတွက်အဲ့လိုရှိလို့ရှိရင်လူတွေအားလုံးကအလုပ်ကန်ရဖို့အောင်မခင်းတော့ပါဘူးဒါတွေအောင်မြင်ဖို့လိုတယ်ဒါတွေကျွမ်းကျင်လိမ္မာဖို့လိုတယ်အဲ့ဒါဆိုရင်အလုပ်ကန်တွေအဆင်ပြေတယ်ပြီးတော့မှကျွန်တော်အမြဲတမ်းတိုက်တွန်းခြင်းနဲ့ lifelong learning မှာသိတဲ့အထိလေ့လာကြပါသင်ယူကြပါကိုယ်မှာပညာရှိတယ်ဘွဲ့ရှိတယ်လို့မကျင်တတ်ကြပါနဲ့ဆယ်တော့အောင်တဲ့လို့ရပ်မလိုက်ပါနဲ့ကျွန်တော်တို့အနေနဲ့လေ့လာကြရတဲ့အများကြီးပါတက်စရာတွေအများကြီးရှိတယ်ဆိုတာကိုတော့ကျွန်တော်သတိပေးချင်ပါတယ်အဲ့ဒီပုံမှာမူတည်ပြီးတော့ကိုယ်အနေနဲ့အခြေခံအနေနဲ့ဘာလို့လဲဆိုရင် adaptive သူများနဲ့ပတ်ဝန်းကျင်နဲ့အဆင်ပြေအောင်နေတတ်ဖို့လိုပါတယ်ကျွန်တော်ပညာရှင် Charles Darwin ကပြောသွားပါတယ်ကျွန်တော်တော်ဝါရီထဲမှာအင်အားအကြီးဆုံးတော်ဝါရီတို့ဒီမို့ဉာဏ်ရည်ထက်မြက်ဆုံးတော်ဝါရီကကြံခဲ့တာပို့ပဲနဲ့အခြေအနေတစ်ခုကိုကိုက်ညီအောင်နေတတ်တဲ့သူကပြောင်းလဲမှုကိုအဆင်ပြေအောင်နေတတ်တဲ့သူကအောင်မြင်တယ်လို့ပြောပါတယ်ဒါကြောင့်မို့လူတွေအားလုံးကအခြေအနေကိုကိုက်ညီအောင်ဆောင်ရွက်ပေးပါလို့ကျွန်တော်အနေနဲ့သတိပေးချင်ပါတယ်အဲ့လိုစဉ်းစားတဲ့အခါမှာအခုအနေနဲ့စောစောကပြောတဲ့အခါမှာရေးကြည့်တာလူတွေပညာတတ်ဖို့လိုတယ်ပညာတတ်မှုတွေမဟုတ်ဘဲနဲ့မိမိနဲ့ပတ်သက်တဲ့ပတ်ဝန်းကျင်နဲ့ပတ်သက်လို့ရင်းနှီးဖို့လိုပါတယ်ပြီးတော့မှဘက်စုံပညာရေးဆိုတာရေးကြည့်ပါဘာကြောင့်ဒီလောက်ပြောနေရလဲဆိုရင်နေ့လူကမြင်ဆိုင်နေရတဲ့ခက်ခဲတွေအားလုံးကျော်လွှားတဲ့အခါမှာ21ရာစုကျွမ်းကျင်မှုတွေအရေးပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒါကြောင့်မို့ခုခေတ်မှာ STEM လို့ပြောပါတယ် STEM ဆိုတာဘာလဲ၄ခုလိုတယ်ပညာရေးဝန်ကြီးဌာနမှာသင်နေတဲ့သင်ညွှန်းတန်းတွေကြည့်အခြေခံအဖြစ်ကျွန်တော်တို့ဒီ၄ခုကိုစဉ်းစားပါတယ် science သိပ္ပံ technology နည်းပညာ engineering စက်မှုပညာနဲ့နောက်ဆုံးက mathematics လို့ခေါ်တဲ့ကျွန်တော်သင်္ချာပညာအဲ့ဒါကြောင့်မို့ science technology engineering နဲ့ mathematics ဖြစ်တဲ့အတွက်အခြေခံပညာ၄ခု STEM education လို့ပြောပါတယ်အခုနောက်ပိုင်းကျတော့ STEAM education ဘာကြောင့်လဲဆိုတော့ STA ဆိုတာထည့်ပါတယ် A ရပါလေ arts လို့ပြောရင်ကျွန်တော်ဝိဇ္ဇာပညာတွေယဉ်ကျေးမှုတွေပါတယ်စီးပွားရေးပညာတွေပါတယ်ကျွန်တော်အနေနဲ့ဝိဇ္ဇာလို့ပြောရင်ချို့ရအထင်သေးကြတကယ်တော့ဝိဇ္ဇာပညာလည်းသိပ္ပံပညာဤကရေးကြည့်ပါတယ်သမိုင်းရေးကြည့်တယ်ပထဝီရေးကြည့်တယ်နော်ဘာသာရပ်ဆိုင်ရာတွေရေးကြည့်တယ် language နော်ဘာသာစကားတွေကအရေးကြီးပါဒါတွေအားလုံးက arts ပါအဲ့တော့ကျွန်တော်တို့ကျောင်းသားတွေအားလုံးမိဘတွေအားလုံးသတိပေးခြင်းတော့ကျောင်းသားမိဘတွေအနေနဲ့ STEAM education ဒီအချက်၅ချက် science technology engineering arts နဲ့ mathematics ကိုအားပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့စဉ်းစားတာဘာသာတစ်ခုတည်းမဟုတ်တော့ဘူးဘာသာရပ်ဆိုင်ရာ interdiscipline ဒီဘာသာသိတယ်ကျွန်တော်စီးပွားရေးပညာမှာဆိုရင်ကျွန်တော်စိတ်ပညာနားလည်ဖို့လိုတယ်သင်္ချာပညာသိဖို့လိုတယ်စီမံခန့်ခွဲမှုနားလည်ဖို့လိုတယ်အပြင်ကိုလက်တွေ့ဘဝမှာပြဿနာတွေဖြေရှင်းတတ်ဖို့ပြဿနာတွေဖြေရှင်းတတ်တဲ့ပြဿနာတွေပေါ်ထုတ်တတ်တဲ့စမ်းစစ်တတ်တဲ့ရှာဖွေတတ်တဲ့
ဒါတွေအားလုံးလုပ်တဲ့အခါမှာလည်းပဲကျွန်တော်တို့ပညာရေးစနစ်ဒီ student standard ကျောင်းသားကိုဗဟိုပြုတဲ့ကျောင်းသားကိုအခြေခံတဲ့ပညာရေးစနစ်ဖြစ်ဖို့အရေးကြီးတာကိုကျွန်တော်အနေနဲ့သတိပေးချင်ပါတယ်ဒါကြောင့်မို့ကျွန်တော်အနေနဲ့အခုဆိုရင်တော့ဒါတော့ခုကျွန်တော် webinar လုပ်တဲ့အခါမှာကျွန်တော်ဒီမှာဒီအနေတစ်ဆက်ကွန်ပျူတာသုံးပြီး Zoom နဲ့လုပ်နေတာရှိပါတယ် Facebook ကလည်းပြနေပါဒါကြောင့်မို့ကိုယ်အနေနဲ့ကျောင်းသားတွေအနေနဲ့သတိပေးချင်တာတော့ကျောင်းသားတွေခုလို21ရာစုကျွမ်းကျင်မှုတွေလေ့လာမှုတွေကိုလေ့တဲ့အခါမှာစဉ်းစားတဲ့အခါမှာ technology မမေ့ပါနဲ့ဒါကြီးအားလုံးကအရေးကြီးပါတယ်အခုချိန်မှာဆိုရင်ဈေးတွေကလည်းကျလာပါပြီကုန်ကျစရိတ်တွေဖြစ်လာတဲ့အတွက်ကျွန်တော်ပညာရေးရဲ့အရေးသွေးတွေကလည်းတက်လာတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့ education technology ပညာရေးနဲ့ပတ်သက်တဲ့နည်းပညာတွေတိုးတက်လာတဲ့အပြင်ကိုသင်ယူတဲ့ပုံစံနဲ့ပြောင်းလာပါတယ်ဆရာတွေအနေနဲ့ပြောင်းလာတာတွေ့ရတယ်ကိုယ်အနေနဲ့အဲ့လိုစဉ်းစားတဲ့အခါမှာခုနလိုပညာရေးတက်မဟုတ်တော့ဘဲနဲ့ဘာသာရေးဆိုင်ရာတက်မဟုတ်တော့ဘဲနဲ့ကျွန်တော်တို့လူတစ်ယောက်ရဲ့အကျင့်စာရိတ္တသူ့ရဲ့မှန်ကန်မှုတွေးခေါ်မှုအမှန်မှန်ကိုခွဲတတ်မှုနော်ဒီပွင့်လင်းမြင်သာမှုရိုးသားတည်ကြည်မှုဖြောင့်မတ်တည်ကြည်မှုတွေအရေးကြီးလာတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ဒါတွေကိုစိတ်ဝင်စားတာအားလုံးကမိဘတွေလည်းပါတယ်ကျောင်းသားတွေလည်းပါတယ်ကျွန်တော်ပညာရေးနဲ့ပတ်သက်လို့အလှူဒန်းပေးတဲ့လူတွေလည်းပါတယ်အစိုးရဌာနတွေလည်းပါတယ်ဆရာဆရာမတွေလည်းပါပါတယ်ဒါတွေအားလုံးက21ရာစုအတွက်ကျောင်းသားတွေအားလုံးမိဘတွေအားလုံးကျင့်တတ်တဲ့အလုပ်ရှင်တွေလိုအပ်တဲ့ကျွမ်းကျင်မှုတွေရအောင်ကျွန်တော်ဆောင်ရွက်ပေးဖို့လိုတယ်လို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်။အကြောင်းမို့စောစောပြောခဲ့လို့ကျွန်တော်အခြေခံ၄ခုပါပါလေလို့ပြောရင် communication လို့ခေါ်တဲ့အနည်းနဲ့ပြထားတဲ့ထိတွေ့ဆက်ဆံမှုမိမိသိအောင်သူများသိအောင်ပြောတတ်တာမျိုး sharing thoughts question ကျွန်တော်မိကိုနေထုတ်တတ်တာအတွေးခေါ်တွေ idea တွေ solution တွေအဖြေတွေပြီးတာ collaboration ကတယောက်တည်းအလုပ်လုပ်တာမဟုတ်ဘဲနဲ့သူများနဲ့ပူးပေါင်းဆောင်ရွက်တာလူတိုင်းမှာ talent လို့ခေါ်တဲ့ကျွန်တော်တို့ပါရမီတွေရှိပါတယ်ကျွမ်းကျင်မှုတွေရှိပါတယ်လိမ္မာမှုတွေရှိပါတယ်ဒါတွေအားလုံးပေါင်းစပ်ဖို့လိုပါတယ် critical thinking ကိုပြဿနာကိုကြည့်တဲ့အခါမှာသမယုကြနည်းနဲ့မကြည့်ဘဲနဲ့ပုံစံသစ်နဲ့ကြည့်ဖို့လိုပါတယ်ပြီးတော့မှ creative ကသူများမစဉ်းစားတော့စဉ်းစားတတ်တာစမ်းစစ်အောင်စဉ်းစားတတ်တယ်တီထွင်ကြံစားတာလုပ်ပြီးဖို့လိုတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါကြောင့်မို့ဒါကိုပုံနေတဲ့ပြတာဒါတွေအားလုံးကကျွန်တော် Facebook မှာပြထားနိုင်တဲ့အတွက်ကျွန်တော်အနေနဲ့စဉ်းစားဖို့လိုတာ communication ကိုပြောတဲ့အခါမှာတယောက်နဲ့တယောက်နားလည်အောင်နားထောင်ပေးဖို့လိုပါတယ်ဆွေးနွေးပေးဖို့လိုတယ်အပြန်အလှန်ရှိဖို့လိုတယ်တယောက်နဲ့တယောက်ဥဆောင်ပေးဖို့လိုတယ်ဆိုတော့အချက်လက်တွေကအများကြီးပါဘာပဲဖြစ်ဖြစ် 4C ဆိုရင်လုံလောက်ပါပြီကျွန်တော်အနေနဲ့ critical thinking collaboration communication နဲ့ creativity ဖြစ်ပါတယ်အဲ့တော့အဲ့ဒီပုံမှာမူတည်ပြီးတော့ပါဒုတိယပိုင်းမှာကျွန်တော်တို့ category 5ခုအမျိုးအစား5ခုခွဲပြီးကျွန်တော်အနေနဲ့တင်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်တို့စီစဉ်ထားတာတော့အကယ်၍များမေးခွန်းတွေရှိရင်ကျွန်တော်မေးလို့ရအောင်ကျွန်တော်စီစဉ်ထားပါတယ်ကျွန်တော်တတ်နိုင်တော့ဤပညာအကူအညီနဲ့ကျွန်တော်ဖြည့်ဖို့လည်းစဉ်းစားပါတယ်အဲ့တော့နံပါတ်1ကတော့ဒီ skill တွေပြောရင်သတိထားစီချင်တာအထူးသဖြင့်လူငယ်လူကြီးလည်းပါပါတယ် self control ကိုထိန်းနိုင်တယ်လုပ်တစ်ခုလုပ်တတ်မယ်ဆိုရင်လုပ်ပါဒီဇိုင်းမှဇွဲရှိပါအနောက်ရှက်တွေကိုလက်မခံပါနဲ့အဲ့ဒီ self control ကလူတယောက်အောင်မြင်တယ်မအောင်မြင်တာ self control ပါ self control ရှိတဲ့သူကတိကျတယ်ပြတ်သားတယ်ရဲရင်တယ်ဇွဲရှိတယ်အဲ့တော့ဒီဇိုင်းမှဒီလုပ်ကိုပဲလုပ်ပါကျန်တဲ့လုပ်ကိုလှည့်ကိုမကြည့်ပါနဲ့ self control ရှိဖို့လိုတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်လုပ်တဲ့အခါမှာလည်းကိုရိုးသားအစစ်မှန်ဖြစ်အောင်လုပ်ပါဒီနေရာမှာအမှားတွေရှိမယ်အမှားတွေရှိတာကိုမကြောက်ပါနဲ့ဒီအမှားတွေရှိတာကိုကိုယ်အနေနဲ့ပြန်ပြီးတုံ့ပြန်နိုင်မှုပြုပါ compassion ကိုခေါ်တဲ့သူများကိုတနာတတ်တာကျင်နာတတ်ဖို့လိုတယ်ပြီးတော့မှသူများဝေဖန်လို့ရှိရင်အဲ့ဒီဝေဖန်မှုကိုလက်ခံပြီးတော့အော်သူဝေဖန်တာမှာငါဘယ်လိုပြင်လို့ရလဲဆိုတာကိုစဉ်းစားတာ self control ဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါကြောင့်မို့ EQ ကရေးကြည့်ပါတယ် flexibility ပြောနေတတ်ဖို့လိုတယ်တယောက်နဲ့တယောက်ရင်းရင်းနှီးနှီးရှိအောင်လုပ်ဖို့လိုတယ်သူများကိုအမြင်ကောက်အောင်မနေပါနဲ့ပြီးတော့ရိုးသားမှုရှိတာ self control ဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အဲ့ဒီခါကျတော့တယောက်နဲ့တယောက်စကားပြောတဲ့အခါမှာခါလီမိဘနဲ့သားသမီးအထက်လူကြီးနဲ့တော့အောက်ဝန်ထမ်းလွယ်လွယ်ကူမပြောနိုင်တဲ့စကားလုံးတွေရှိပါတယ်ပြောမှအားနိုင်မပြောလို့လည်းမဖြစ်ဒါတွေအားလုံးကိုပြောနိုင်အောင်ကြိုးစားပြီးပါပြီးတော့မှအခုဆိုရင်ကိုဗစ်ကာလမှာကျွန်တော်တို့တစ်ခါမှမကြုံဘူးတဲ့စိန်ခေါ်မှုအသစ်တွေရှိပါတယ်အဲ့ဒီစိန်ခေါ်မှုအသစ်တွေကိုကျော်လွှားနိုင်အောင်စဉ်းစားပြီးပါပြီးတော့ကျွန်တော်အားလုံးအားပေးခြင်းတော့ passionate လုပ်တစ်ခုလုပ်မယ်ဆိုရင်တကယ်ကိုစိတ်ပါလက်ပါလုပ်ပါပြီးတော့မှအမြဲတမ်းရှေ့သွားဖို့စဉ်းစားပါပြီးတော့မှကိုမှဥတီချက်ရှိဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်ဒါကြောင့်မို့ if you are in self control you can master anything ကိုထိန်းနိုင်အရာရာကိုလွှမ်းမိုးနိုင်တယ်လို့
ကျွန်တော်သတိပေးခြင်းဖြစ်ပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့ productivity ကိုယ်စွာလို့ကျွန်တော်ပြောတဲ့ခါမှာကြောကျင်လင်းမမှုပြောတာစဉ်းစားတတ်တော့ပြောပါတယ်ပြောချင်တာပါလေအလုပ်ပြုလုပ်တဲ့အခါမှာအရှိကိုရှောက်နိုင်အောင်လုပ်ဖို့လိုတယ်လို့ကျွန်တော်အနေနဲ့စဉ်းစားတာအဲ့ဒါမို့လုပ်တဲ့အခါမှာအသေးစိတ်တွေလည်းကြည့်ဖို့လိုတယ်အဆုံးဖြတ်ပေးဖို့လိုတယ်ပြီးတော့မှတည်တင်ကြံစမှုစုံတည်ထွင်ဖို့လိုတယ်ပြီးတော့မှကိုယ်အနေနဲ့ရည်မှန်းချက်တွေရှိဖို့လိုတယ်ဘဝရည်မှန်းချက်ရှိဖို့လိုပါတယ်လူငယ်တွေမှာကျင်ပါတယ်လူတယောက်ကရည်မှန်းချက်မရှိဘဲနဲ့ဘဝမှာအသက်မရှင်ပါနဲ့မိမိဘဝမှာ9နှစ်မှပါလူချင်းတယ်10နှစ်မှပါလူချင်းတယ်စိတ်နဲ့ရွှေ့ဖို့လိုပါတယ်လို့ပြောနေပါတယ်ပြီးတော့မှကျွန်တော်အနေနဲ့စဉ်းစားကြည့်ရင်တော့ productivity လို့ပြောတဲ့အခါမှာ listening skills သူများကိုနားထောင်တတ်ဖို့လိုတယ်ကိုယ့်အထက်လေးကြီးကိုစီမံတတ်ဖို့လိုတယ် managing up ပြဿနာတွေဖြေရှင်းတတ်ဖို့လိုတယ်ကျွန်တော်ပညာရေးမှာလုပ်တဲ့လူတွေ research skill သူတင်သားလုပ်ဖို့လိုတဲ့ပြင်ကျွန်တော်လူတွေအားလုံးမှာအဓိကလိုနေတာပါလေအချိန်မရှိဘူးပြောနေတာဘာကြောင့်လဲ time management အားနည်းလို့အချိန်ရရှိပါတယ်ရှိတဲ့အချိန်ကိုမစီမံတတ်လို့သာကျွန်တော်အခက်အခဲရှိနေပါတယ်ဒါကြောင့်မို့အချိန်ကိုစီမံပေးပါလို့ကျွန်တော်အနေနဲ့ပြောနေပါတယ်ဒါကြောင့်မို့သတိပေးချင်တာ focus on being productive အလုပ်တွေဖြစ်အောင်လုပ်ပါအလုပ်များတာကိုဂုဏ်ယူပါလေခုခေတ်မှာလူတဲ့အလုပ်များနေတယ်အလုပ်များတွေရောလည်းသိကျင်တတ်နေကြတယ်အလုပ်များပြီးတော့ဘာမှမဖြစ်တဲ့လူတွေအများကြီးဖြစ်တာတွေ့ရတယ်ဒါကြောင့်မို့လူကြီးတွေငယ်အစိုးရဌာနတွေမှာလည်းအလုပ်များတာကိုဂုဏ်ယူပါလေပုဂ္ဂလိကကုမ္ပဏီတွေမှာအလုပ်များတာကိုဂုဏ်ယူပါလေအလုပ်များတာ busy ပါအလုပ်တွေအောင်မြင်တာ productive ဖြစ်အောင်ကြိုးစားပေးပါလို့ကျွန်တော်မှာပညာရှိဖို့လိုပါတယ် wisdom အသိပါတဲ့ဟာတွေကိုကြည့်ပြီးတော့ကိုယ့်ရဲ့ဘဝအတွေ့အကြုံကိုရှင်းပြီးတော့အဲ့ဒီပညာနော်ထူးချွန်တဲ့လူအသိပညာရှိတဲ့ဖြစ်ရင်တည်တင်ကြွစားဖို့လိုတယ်ပြီးတော့မှခက်ခဲတဲ့လူတွေနဲ့ထိတွေ့နိုင်မှုလိုတယ်ပြီးတော့မှအရာရာကိုထိတွေ့တဲ့အခါမှာတော့ငင်းငင်းသားသားတင်းတင်းမှုထိတိနိုင်တဲ့နောက်သူများကိုလမ်းညွှန်ပေးနိုင်တဲ့လူဖြစ်ဖို့လည်းလိုပါတယ်အဲဒါကြောင့်မို့ကိုလီနဲ့ဒါလေးတော့ကျွန်တော်သိသဘောကျတယ် Socrates ပဲပြောသွားတာThe only true wisdom is in knowing that you know nothing. ပညာရှင်ကဘာပြောလဲငါဘာမှမသိဘူးလို့ပြောတာဒါကြောင့်မို့ငါသိတယ်လို့ပြောတဲ့လူကပညာရှင်မဟုတ်ဘူးလို့ကျွန်တော်ပြောနိုင်ပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့တကယ်စစ်မှန်တဲ့ပညာရှိတဲ့လူတွေအားလုံးပါငါမသိတာအများကြီးပဲငါသိဖို့လိုတယ်လို့ကျွန်တော်ဆင်ခြင်ပေးပါလို့ကျွန်တော်အနေနဲ့သတိပေးခြင်းဖြစ်ပါတယ်ပြီးတော့မှကဘာကြီးကိုကြည့်တဲ့အခါမှာ perception အမြင်ကြည့်ဖို့လိုပါတယ်သူများမမြင်ခင်သူများမပြခင်သူများမထိုးခင်လက်ညှိုးမထိုးခင်ကိုကမြင်တတ်အောင်ကြိုးစားပေးပါအဲ့လိုစဉ်းစားရင်အခုခေတ်ခေါ်တဲ့ design thinking အရာရာကိုကျွန်တော်တီထွင်နိုင်တဲ့ပုံစံ map making လိုတယ်ပြီးတော့လူတွေကိုအစိုးရပေးတဲ့အခါမှာ judging လူတွေကိုအခြေအနေတစ်ခုကိုသုံးသပ်နိုင်မှုလိုတယ်ပြီးတော့မှမဟာဗျူဟာကြကြစဉ်းစားတတ်ဖို့လိုတယ်လို့ကျွန်တော်ဒီနေ့ပြောချင်ပါတယ် life is all about perception အမြင်ပဲ positive versus negative အပြုသဘောဆောင်တဲ့အပေါင်းလက္ခဏာရှိတဲ့ဒုတိယအနှုတ်လက္ခဏာရွေးလို့ရပါတယ်နော်လူတယောက်ကကောင်းတာကိုရွေးလို့ရသလိုဆိုးတာလို့ရွေးလို့ရအခုကမှ Facebook မှာပေါ့နေမကောင်းတာတွေကိုပေါ့ဘာကြောင့်လဲမကောင်းတာတွေကိုလက်ခံထားတာဖြစ်တယ်ဒါကြောင့်မို့ whatever you choose for the fact ကိုရွေးတာကိုထိခိုက်ပါပဲ and more likely reflect your outcomes ကိုလိုချင်တဲ့အဖြေဒီအားလုံးကကိုယ့်ရဲ့အမြင်ပေါ်မှာမူတည်တယ်လို့ကျွန်တော်သတိပေးပါဒါကြောင့်မို့ကိုယ့်အနေနဲ့နောက်ဆုံးနံပါတ်5ကတော့ကိုမှရှိတဲ့ပညာကိုအခြေခံပြီးတော့သူများကိုဩဇာညောင်းအောင်လုပ်ပေးပါသူများကိုဆွဲဆောင်အောင်လုပ်ပေးပါကိုယ်လူတွေကချောတယ်လှတာထက်ကိုခရစ်စမာရှိတယ်လူတွေကကိုယ်နှစ်တိုက်တယ်ကိုကလူတွေကအားလုံးကိုယ်ကိုမျက်နှိုးတယ်ဆိုတာဖြစ်အောင်လုပ်ပေးဖို့လိုတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဒါကြောင့်မို့အဲ့လိုဖြစ်တဲ့အခါမှာကိုယ်အနေနဲ့သူများကိုဝေဖန်တဲ့အခါမှာလေဝေဖန်လို့ရတယ်ဒါပေမဲ့ဝေဖန်တဲ့အခါမှာနော်မခံတာဖြစ်တဲ့ဝေဖန်မှုတွေမဟုတ်ဘဲနဲ့ကြည်လင်ပြတ်သားတဲ့ဝေဖန်မှုပြီးတော့မှနံပါတ်2က assertive ဒီကိစ္စကိုကျွန်တော်နည်းနည်းလေးရှင်းပြပါတယ်ကျွန်တော်မမလူမျိုးကများသောအားဖြင့် passive နဲ့ aggressive ရန်လိုလဲအစွန်းရန်လိုတယ်အလျှော့ပေးနေအစွန်းအလျှော့ပေးကျွန်တော်အစွန်းတရားနှစ်ခုကြားထဲမှာမရှိဘူးအစွန်းတစ်ဘက်မှာရှိ passive အရာရာကိုလျှော့ပေးတာခေါင်းငုံထားတယ်လုပ်ချင်တာလုပ်ဘာမှပြန်မပြောနားမတောင်းအဲ့ဒါ passive နောက်တစ်မျိုးကျတော့ aggressive ရန်လိုတယ်ရန်ထောင်းတယ်အဲ့တော့အဲ့ဒီနှစ်ခုကြားထဲမှာရေးကြည့်တာပါလေ assertiveness ပြောတင်ပြောလိုက်တာကိုပြောရမှာပြောတင်ပြောလိုက်တဲ့လူပြောတဲ့အခါမှာလူတယောက်ရဲ့နော်ကျွန်တော်အာနာပြီးတော့စဉ်းစားပြီးတော့ကိုလူကျင်တာပြောတတ်ဖို့အရေးကြီးပါတယ်ပြီးတော့မှ clarity ပြောတဲ့အခါမှာလေပြပြသားသားရှိဖို့လိုတယ် resolution ပြဿနာတွေဖြေရှင်းတတ်ဖို့လိုတယ်ပြီးတော့မှကိုယ်အနေနဲ့ပြန်ပြီး feedback ပေးတဲ့အခါမှာလေ
ကိုယ်တိုင်ကိုအထင်မကြီးပဲနဲ့ပေးနိုင်မှုလိုတယ်လို့ကျွန်တော်အနေနဲ့သိပေးချင်ပါတယ်နောက်ဆုံးအနေနဲ့စဉ်းစားဖို့ကကိုယ်မှာဩဇာရှိရင်သူများကိုအားပေးတာဖြစ်ရမယ် networking ခုခေတ်မှာလူငယ်တွေအတွက်သိရေးကြီးပါတယ်တယောက်နဲ့တယောက်ရင်းနှီးအောင်နေပါပေါင်းတဲ့ဆက်ဆံရေးတိုးပေါအောင်ကြိုးစားပါ persuasive သူများကိုဆိုနောက်ဆုံးကတော့အဲ့ဒီတစ်ခုကကျွန်တော်သိသဘောကျတဲ့တစ်ခုပါ story telling ပုံပြောတတ်ဒီမှာရှိတဲ့လူတွေအားလုံးပုံပြောဒါကိုနားလည်ပါလိမ့်မယ်ကျွန်တော်ငယ်ငယ်တုန်းကဆိုအမေဖေကကိုပုံပြောခဲ့တယ်ပြောခဲ့တဲ့ပုံပြင်တွေဟာအခုထိကျွန်တော်မှတ်မိနေတယ်အဲ့တော့အခုခေတ်မှာကျွန်တော်စီမံခန့်ခွဲတဲ့နေရာမှာစီးပွားရေးလုပ်ငန်းတွေမှာလုပ်တဲ့အခါမှာနိုင်ငံရေးမှာလည်းပုံပြောတတ်တဲ့သူကအောင်မြင်တယ်လို့ပြောတယ်ဒီပြပုံပြောရဆိုဒါနာကြီးပုံပြောတာမဟုတ်လူတွေနားလည်အောင်ပြောတတ်တာလူတွေစိတ်ဝင်စားအောင်ပြောတတ်တာလူတွေဆွဲမဲ့အောင်ပြောတတ်တာဒီ storytelling ဖြစ်တယ်လို့ကျွန်တော်အနေနဲ့သိပေးချင်ပါတယ်ဒါကြောင့်မို့ကိုအနေနဲ့သတိထားဖို့ကကိုကြောင့်ကိုဒီသူများကိုတွားမိုးနိုင်တယ်ဆိုတာကိုမသိတတ်ဘူးဘယ်နှယောက်ကိုတွားမိုးနိုင်တယ်တယောက်နဲ့တယောက်တွားမိုးနိုင်တယ်အများကြီးပါကိုရဲ့ငယ်တဲ့လူကိုရဲ့ကြီးတဲ့လူကိုနဲ့ဒန်းတူတော့ကိုနဲ့ပတ်သက်တဲ့လူကိုနဲ့မပတ်သက်တဲ့လူတယောက်နဲ့တယောက်ပါအပြန်အလှန်ကျွန်တော်တို့တယောက်နဲ့တယောက်တွားမိုးနေတာဩဇာညောင်းနေတာသိတယ်လို့သိတာကိုကျွန်တော်သတိပြုစေချင်ပါတယ်ဒါကြောင့်မို့ခုနပြောခဲ့တဲ့ဟာတွေအားလုံးစဉ်းစားလိုက်ကျွန်တော်ဒါလေးကိုကျွန်တော်လူတွေအားလုံးပြည်သက်တွေအားလုံးစဉ်းစားကြည့်အခုပြောလို့ရှိတယ်အကြောင်းနေရာကြောင်းတက်တဲ့ကလေးတွေဘဝကိုရင်ဆိုင်မှုအတွက်လက်တွေ့ဘဝကြီးကိုပြင်ဆင်မှုအတွက်ကြောင်းနေဖွင့်ထားတာလို့ပြောတယ်ဒါကြောင့်မေးခွန်းက if the schools are meant to prepare students for the real world ကျောင်းသင်ခန်းသင်တန်းတွေဟာကလေးငယ်တွေကျောင်းသားတွေကိုလက်တွေ့ဘဝကြီးအတွက်ပြင်ဆင်ထားရင်ပြင်ဆင်ထားတာဖြစ်တဲ့ဆိုရင် why doesn't school look more like the real world ကျောင်းသင်ခန်းစာတွေဟာအပြင်ဘဝနဲ့ဘာကြောင့်မနှိစက်တာလဲဒီမိကုန်းကစဉ်းစားစရာမိကုန်းပါဘာကြောင့်လဲဆိုကျွန်တော်ကျောင်းသင်ခန်းစာတွေကကျောင်းလို့ဖြစ်အပြင်နဲ့လုံးဝထိတွေ့မှုမရှိတာဒါကြောင့်မို့ theory ကြီးပဲသင်တယ်လို့ပြောနေတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ပန်ကြားကျင်တာကျွန်တော်ကျောင်းတွေကိုအပြင်လောကနဲ့နှိစက်တဲ့ကျောင်းတွေဖြစ်အောင်လုပ်ကြရအောင်ကျွန်တော်ပညာရေးပြုမှုလုပ်တဲ့အခါမှာကျွန်တော်ကျောင်းတွေကိုပြင်တဲ့အခါမှာ COVID-19 ပြီးသွားလို့ပြင်တဲ့အခါမှာမိမိကျောင်းတွေဒီပြင်ပလောကနဲ့စေယုံအလုပ်ယုံလုပ်ငန်းခွင်အလုပ်ခွင်နဲ့နှိစက်တဲ့ပုံစံဖြစ်အောင်ဆောင်ရွက်ဖို့လိုလိမ့်မယ်လို့ကျွန်တော်ပန်ကြားခြင်းပါတယ်ဒါကြောင့်မို့အခုလိုနားထောင်ပေးတဲ့လူတွေအားလုံးကိုကျွန်တော် Einstein ပြောတာကိုကျွန်တော်ပန်ကြားခြင်းပါတယ်ကျွန်တော်လည်းဒါကိုနေ့စဉ်ကျွန်တော်ဆင်ခြင်ပါတယ် once you stop learning you start dying သင်ယူမှုရပ်တဲ့နေရာကိုစပြီးသိတဲ့နေဒါကြောင့်မို့ဒီနေ့ 21st century 21ရာစုကျွမ်းကျင်လေမာမှုကျွန်တော်ပြောတဲ့အခါမှာကျွန်တော်အနေနဲ့သိမသွားအောင်အမြဲတမ်းလေ့လာကြပါအမြဲတမ်းသင်ယူကြပါအမြဲတမ်းဆင်ခြင်ကြပါလို့ပြောရင်ဒီဦးချုပ်အပ်ပါတယ်အားလုံးကိုကျေးဇူးတင်ပါ